ที่ลาเลยเนี่ยอ๋อดาเรดีกว่าเลยจริงๆเวียจะลาเสร็จได้เนี่ยคงจะจะที่มันไม่ว่าจะจะต้องมีมันต้องเนี่ยเลยต้องคิดก่อนเนี่ยคงลาเลยอีกการคิดเลยเพราะว่าพอพอแล้วเออเดี๋ยวพอแล้วเดี๋ยวมาเลยคุณจะได้ที่ลาเลยมาแล้วเนาะ อ๋อเด็กที่เราเนี่ยต้องเป็นมือที่จะเลือกเสื้อผ้าเลือกผ้าเลือกอะไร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 เลือกอ
Thank you.
ကျေးဇူးတော်ပါပါ။အဲဒီတော့ကိုမရောက်ရအောင်တခါတော့ပြင်ဟင်လာတာမှန်ပါဘူး။မရှိပါဘူးလား။အဲတမားရည်ကတွဲရလိုက်တဲ့အားကြလို့ရှင်းတယ်။ဒါရမရ။သ
ไม่รู้เท่าไหร่ไม่รู้ล่ะนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่อถึงได้ครับนี่เราก็ไม่รู้เท่าไหร่ที่จะเชื่
Gracias.
en el ganchero. ¿Me puedo ir? Y ya me va bien el mundo. Como ha dicho la Gina Sama. Gina Sama, la Gina Sama. Gina Sama, la Gina Sama. Y no, no. Y para eso, para eso. ¿Cuándo llamó a la gente?
ဝမ်းရဆိုတော့ဒီလိုကဝမ်းရတယ်မဟုတ်ဘူး။ကျမ်းမလား။ဒါရေဝရတာချင်းဒါကဓမ္မတော့ဒီလိုကဝမ်းရထုံးပါလာရင်နေရာကြီးရောက်မယ်ဆိုတာရောပေါ်လာ။ဒီလိုကဝမ်းရဆိုတော့ဒီလိုကြီးဖြစ်အဲဒီခန္ဓာကိုယ်ကြီးကြီးကဘာရမလို့ဒီကနေဒီခန္ဓာကြီးနဲ့ပဲပုဒ်္ဒရာယီကြီးဆိုတော့ဒီကတန်းကနေဒီခန္ဓာကြီးနဲ့ဒီကတန်းကြီးလာကြီးတော့ဒါရောမြန်မာဟိုကတန်းရောက်သွားတဲ့အခါဒီခန္ဓာကြီးထောင်းပြတော့လေအဲကူးလို့ရပြီးသေးရပဲဆိုတော့ငကူကူကကူးလို့ရအောင်လည်းလုပ်ကြအောင်ပါကူးတဲ့မျိုးကိုလူထုတ်တဲ့မျိုးလူထုတ်တဲ့မျိုးကိုမသိတော့ဘူး။ဒါကြောင့်ဒီတတိကံကံကြီးလူဖြစ်ပြီးလောက်နေမှာမဖြစ်ဘူးနော်။ဖြစ်ပါမလား။ဉာဏ်ပေါ်ရပါလား။ဒါပြန်ကဓမ္မလို့ဘာသီလဆောက်တည်ပြီးဒီကလာ။ပမာရိဥပဒ္ဒိပဒနာဆိုတဲ့ပမာရိပညာဆိုတဲ့မဟုတ်လုံးပြောင်းလို့ပါ။မလုံးလို့ရှိရင်ဘုံကြီးကမြတ်ပါလိမ့်မယ်။သဘောကျ။ဘုံကြီးမထွန်းလို့ရှိရင်ယေရီရဲ့ဇာတ်ကောင်းပါလေ။ဘုံကြီးထွန်းပြီးဇေလို့လို့ရှိရင်ဣမာဒကံကဘုမာဒကံမရောက်ဘူး။ဒါဖြင့်ဒီတဲ့ကြီးအခုဒုက္ခနဲ့မှာဒုက္ခနဲ့ရှိတယ်။ဘယ်လိုကြီးရတာမကတ်နိုင်တဲ့ပုဂ္ဂိုလ်ကြီးလို့ရတာ။အဲဒါကြောင့်ဒုက္ခနဲ့ဒုက္ခနဲ့ကြီးကြတာကြီးရတာဆက်လိုက်တော့ဒီကိစ္စအနာရစ်ဖြစ်တဲ့ဆိုလိုက်တာသူ့ရဲ့ဘာသာကဒီအဲဒီတော့ယေယျနဲ့ပြတ်တော်မူပြတ်ကြတဲ့ခါကျလို့ရှိရင်သူတို့ဟိုကကြည့်လို့ငြောလာအဲဒါကြောင့်သူ့ရဲ့ဘာယေယျဖြတ်တဲ့နေရာချင်းဗရာရမရေကြည့်ရတာမဖြစ်ဘူးဓမ္မရိပညာနဲ့ကိုယ်ဖြတ်နိုင်ရသည်ဓမ္မရိပညာတရားကိုဖြတ်လို့ရှိရင်သမောကရာဇဝင်ဗာရမတို့ဗမာရိပညာကြောင့်အာနေတော့ဗမာရိပညာတို့မျိုးအာဆောင်ကောင်းရဲ့သင်္ခါရဒုက္ခဝင်နေတဲ့ဗမာရိပညာကတို့မျိုးအာနေအတ္တငါဒဒုက္ခဝင်နေတဲ့ဗမာရိပညာကအာနေရတယ်ဆိုတာသဘောကျဒါပြန်ဗာရမတို့ကြီးသင်္ခါရဒုက္ခကိုမမြင်ဘဲနဲ့လေအတ္တမြတ်ဒုက္ခကိုမရောက်သင်္ခါရဒုက္ခကိုမြင်တော့မှအော်ဒီဒုက္ခကြီးကြောမှာပဲသွားမှာပဲကျူးစားမှာပဲဒီဒုက္ခရောမှာကျွတ်မှာအေးမှာပဲဆိုတော့ဒုက္ခမြင်မှဒုက္ခကျွတ်ခြင်းနဲ့ဉာဏ်ရလာတာဒုက္ခမြင်လေဒါကြောင့်ခင်ဗျားတို့ဒီဖြစ်ချက်ကိုကျွတ်ကျရှိပါဒီတဲ့တဲ့ကျေစုရင်းတဲ့ဒီမောင်မောင်ညာမလာဘူးလားဘုရားဘာသုတ္တိမြေမှာဘာသုတ္တိဒီတဲ့မောင်ရှိအဲဒါသင်္ခါရဒုက္ခကိုအကြည့်ကြည့်ကြတယ်ဘောကြမောကြရဲ့ဒီဥပါဒေမှာစိတ်ရှင်လို့ခြင်းနဲ့ရှိမပေါ်ဘူးလားပေါ်လာတဲ့ဒီဥပါဒေမှာရှိမှာအေးမှာလေလို့သိကြတဲ့ခြင်းတွေကမဟုတ်ရင်ပြန်ဆက်မှာပေါ့မောင်ကြီးကလည်းပြောနေပေါ်ပါသေးတယ်ကျွန်တော်တို့ကလည်းသိပြီအာဇာတာနိဗ္ဗာန်ကိုပေါ်လာဘူးလားအာဇာတာနိဗ္ဗာန်ကိုဟူရတဲ့ဒုက္ခမဲ့ကြီးဖြစ်တာကဒီလိုရတာတော့ကနာဥပါဒံကံရောကလည်းမသိဘူးလားအဲဒါကိုသိရတဲ့ဒုက္ခဒီလိုကြောင့်လည်းဇာတိကရမရဏရင်းလာဘူးလားအဲဒါကိုရတဲ့ဒုက္ခသဘောကျခြင်းကကောင်းရင်ဒီလို